เนาะแซมบี้นั่นน่ะบ่เนาะอะอเมรุหลุได้ตัวบ่เนาะหลุย่ออเมรุจ้องลุย่อဆိုပြီးတော့ไอ้นั่นน่ะนั่นน่ะไซค์ခင်ရနေပြီးတော့အမကအမေတို့တူပြီးလိုက်တာအဲ့ဒါလေးရားလိုက်တော့ဗောနော်နည်းနည်းသီးလူတွေအမောက်လည်းစိုးစိုးထွားတယ်တပီလေးလေးလူတာကြီးတို့အဆင်ပြောင်လို့ပြရပါဗောနော်အရင်ကျေစုတင်တယ်နှုံးကြီးတယ်လက်ဒါလာတယ်နောက်ပြီးတော့လည်းဒီပစ္စည်းကဒါလူမမာတွေတို့အရင်တင်တော်တယ်ဓာဆာနန္ဒဖြစ်တဲ့အတွက်အဖိုးတန်ကြောင်လေးပြောခြင်းပါတယ်အရင်ပြောခြင်းပါတယ်ပြီးတော့အသားဟိုတော့ကြောင်ညာလေးဆိုင်ပြရတယ်အမေတို့ကြောင်ညာငပိကြောင်ကြီးတော်လာကြောင်ရတယ်အခုပါဆယ်တွေလောက်ရတယ်ဘယ်လောက်မလဲဦးလဲနည်းနည်းကြောင်ညာပြလိုက်ရနော်အဆင်ပြေသွားတယ်ဒီလိုနည်းနည်းသူ့ကိုဝယ်ပေးရလူရှင်နေပေါ့နော်ဝယ်ပေးတာစားခြင်းလို့လည်းဖြစ်တယ်နာလူခြင်းလို့လည်းလူခြင်းလို့လည်းဖြစ်တယ်ဟုတ်ကဲ့ကျေးဇူးတင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပြီးတော့ကျွန်တော်နောက်တစ်ပတ်မှဂျိုးတီကြီးခေတမီလေးနဲ့ဟုတ်ကဲ့ကျွန်တော်နဲ့ဟုတ်ကဲ့ဇလန်းလေးခုရောက်ဖို့ရှိပါတယ်ဟုတ်ကဲ့ဇလန်းလေးကကျွန်တော်တို့ပညာပေး message ပေါ့နော်အဲ့ဒါလေးထွက်လာပြီဆိုရင်လည်းအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ตมี้เราบาเกลอมเลยอ๋อกูโหลลาปุ๊ดเลยอันนี้อยู่อันนั้นที่ดูไล่ได้อันนี้ก็เลยเจตุงายจะมาเลยตมี้โดด่าตมี้ยังจะไล่จ่ายดิโชว์เนี่ยอันนั้นทีนี้เลยก๊องเลยฮะม้วนเลยอ่ะเว้ยเบี้ยที่อ่ะเนาะอ่าเจตุงายจะมาเลยแล้วกูโหลล้างปุ๊ดไปเลยจ้ะอ่าเจตุงาเนาะโอเคตมี้เลยสุดาไม่มาอ๋อแค่จะทุกข์กาทุกข์นะยาทุกข์กาเนี่ยพี่เลยเจเน่มามาอัตสิบาดิอ๋อพี่ก็ซื้อให้พี่บาดิเนาะโอเคအဲ့တော့တော့မယ်နော်အာကျေးဇူးပါအဲ့ဒီကျော်တွေရယ်ဘယ်စုံကျော်တွေရယ်စော်ဝိုင်းဟုတ်ပါဟုတ်ဟော်လာရရရန်ဆက်နေနော်ကောင်းတယ်ကောင်းတယ်မေးဘာသာဘယ်စုံကျော်လှူတဲ့လူကတောင်တိုးလာဘယ်စုံကျော်လှူသေးရလားဘယ်စုံကျော်နှစ်ပိတ်တာလှူရတာအော်ဘာသာပြပဲဟောဂျပန်နိုင်ငံအော်အမေထောက်ပံ့ပေးရနော်ဟုတ်ကဲ့ထောက်ပံ့ပေးတာဟုတ်ဟိုအလုံးလုံးတဲ့မြင်ရတော့ဝင်းသာတယ်ဝင်းသာတာပေါ့မေးဟုတ်တယ်ဟုတ်တယ်မေးနော်မနာပါဘူးပြည်သူတွေကြွေးတဲ့ထမင်းကိုထထိုက်တန်တန်ကြီးစားနေရတာပါအရင်ကျေးဇူးတင်ပါတယ်။ရလိမ့်မျက်နှာအရရှိမျက်နှာမှာရှိတဲ့ပုံကိုယ်တွေအကုန်လုံး။နော်ဒီလိုပံ့ပိုးတဲ့အတွက်လည်းဘဝတစ်ခုမှာအသက်တွေတောင်ပြန်ရှည်အောင်မယ်လို့ထင်ပါတယ်။ဟုတ်မေ။ဖြစ်လာမှာနော်ဟုတ်မေ။မိတ္တာတွေမိတ္တာတွေပေါ့တို့တွေကဝဲပေါဝါတွေလေ။ဝဲပေါဝါဒါပေါ့တော့ဟုတ်မေဟုတ်။ဒီမိတ္တာတွေကတို့အပေါ်မှာတကိုးတွေဖြစ်နေပြီ။အမှန်ပေါ့မေဟုတ်တယ်။နော်โอเคတော့တောင်းမယ်နော်။ဟုတ်ကဲ့ပါ။